ဒီမှာသားရဲ့မော့ပရီမီယမ်ဥယျာဉ်ဥယျာဉ်ရင်ဖိုင်ဘာပရိုတိန်းကာဗိုဟိုက်ဒရိတ်ဗီတာမင်နဲ့တတုတ္တများစွာပါဝင်သည့်အတွက်သင်လိုအပ်တဲ့အင်အားများကိုထပ်ပံ့ပေးနိုင်ပါတယ်။သင့်ချိန်မှန်းချက်တွေအတွက်အားဖြည့်လိုက်ပါပရီမီယမ်ဥယျာဉ်ဥယျာဉ်နဲ့ပရီမီယချောကလက်ဥယျာဉ်ဥယျာဉ်အမေရိကန်ပြည်ထောင်စုအနေနဲ့အီရန်နျူကလ িয়ার သဘောတူညီချက်ကနေနှုတ်ထွက်သွားပေမဲ့အီရန်ရဲ့ဗန်နားရေးဆိုင်ရာဆောင်ရွက်မှုတွေကိုတကမ္ဘာလုံးနဲ့ဖော်ဆောင်သွားဖို့အကောင့်ထည့်ဖော်တဲ့အီရန်သမ္မတကဗုဒ္ဓဦးနေကချီးကျူးလိုက်ပါတယ်။ဒီစီဇန်ဟာနျူကလ িয়ার သဘောတူညီချက်ပြတ်ပြားသွားမှာကိုကောက်ွယ်ပေးနိုင်တဲ့အလွန်အရေးကြီးတဲ့အဆင့်တစ်ဆင့်ဖြစ်တယ်လို့လည်းအီရန်သမ္မတဟာဆန်ရူဟာနီကပြောကြားခဲ့ပါတယ်။အီရန်ဘဏ်လုပ်ငန်းတွေစွန့်ရင်ကဏ္ဍမှာအမေရိကန်ရဲ့ပိတ်ဆို့အရေးယူမှုတွေဟာနိုဝင်ဘာလ4ရက်နေ့ကစတင်မှကိုလည်းအရေးမဆိုင်တော့ပါဘူး။အမေရိကန်ဒက်စ်တော့ဝါဒီရွန်နာဒေါ။အမေရိကန်ဟာဇန်နဝါရီလကစပြီးမေလမှာနောက်ထပ်အချိန်ဟုန်မြင့်ပြီးပိတ်ဆို့အရေးယူမှုတွေကိုဆောင်ရွက်တဲ့နေရာမှာအောင်မြင်မှုတွေမရရှိခဲ့ပါဘူး။နိုဝင်ဘာလမှာဒီထက်ပိုပြီးတင်းတင်းကြပ်ကြပ်ပိတ်ဆို့အရေးယူတော့မယ်လို့လည်းအမေရိကန်တွေကပြောပါတယ်။ဒါပေမဲ့လည်းသူတို့ပိတ်ဆို့အရေးယူဖို့ဘာမှမကြံတော့ဘူး။သူတို့ကစကားအရတာပြောနိုင်တာပါအမေရိကန်ရဲ့ရည်မှန်းချက်တွေဘယ်တော့မှမအောင်မြင်ခဲ့ပါဘူးဘယ်တော့မှလည်းအောင်မြင်မှာမဟုတ်ပါဘူးရေနံအပါဝင်အီရန်နိုင်ငံရဲ့တင်ပို့ကုန်တဲ့သွင်းကုန်တွေအတွက်ငွေပေးချေမှုတွေကိုထောက်ပံ့ပေးသွားဖို့ဥရောပသမဂ္ဂမှဗန်နားရေးဆိုင်ရာဝန်ဆောင်မှုလုပ်ငန်းတွေကိုတည်ထောင်သွားဖို့အတွက်ဥရောပအင်အားကြီးနိုင်ငံ၅နိုင်ငံနဲ့အီရန်ဟာတနည်းလာနေနှောင်းပိုင်းကသဘောတူညီခဲ့ကြပါတယ်ဒါဟာ2015နျူကလ িয়ার သဘောတူညီချက်ကနေအမေရိကန်နှုတ်ထွက်သွားပြီးပိတ်ဆို့အရေးယူမှုတွေကိုပြန်လည်ချမှတ်ပြီးနောက်မှာအီရန်နိုင်ငံရဲ့အဓိကကျတဲ့အကောင့်ထည်ဖို့ဆောင်ရွက်မှုတရဖြစ်ပါတယ်။အူရိုပါဘရိုယေဟက်ဖ်စ်အာတဘတ်တ်ပူလီဝမာလီမာယက်နဟာဒဗီဂျေကျွန်တော်တို့ရဲ့ဘာနာရေးနဲ့ငွေကြေးဆိုင်ရာဆက်သွယ်မှုတွေကိုတည်တံ့စေဖို့အတွက်ဥရောပကအထူးအဖွဲ့အစည်းတစ်ခုကိုအကောင့်ထည်ဖို့ခဲ့ပါတယ်။ကျွန်တော်တို့ရဲ့မျှော်မှန်းချက်တွေကဒီထက်ပိုပြီးမြင့်ပေမဲ့လည်းဒီအစီအစဉ်ကိုဖော်ဆောင်လိုက်တာဟာနျူကလ িয়ার သဘောတူညီချက်ကိုကာကွယ်စောင့်ရှောက်လိုက်တာဖြစ်ပါတယ်။နျူကလ িয়ার သဘောတူညီချက်ကအီရန်နိုင်ငံရဲ့စီးပွားရေးဆိုင်ရာဆက်ဆံရေးတွေကိုပုံမှန်အတိုင်းအပြည့်အဝဖော်ဆောင်သွားဖို့အတွက်အားလုံးကလိုက်နာသွားရမှာဖြစ်ပါတယ်။ဒီအစီအစဉ်ကဥရောပနိုင်ငံတွေအကောင့်ထည့်ဖော်လိုက်တဲ့ထူးခြားတဲ့အဆင့်တစ်ဆင့်ဖြစ်ပါတယ်။